โอเคออรงโอริโอเซนต้าในวิดีโอจะในจุดสไลด์บาร์เองนึกแล้วว่าจรวดที่ออรงโอริโอเซนต้ามาที่ทวีชีดาร์เองจรวดที่เอดีเกย์แบรนด์เนี่ยบอกเนาะจรวดสปีกเกอร์แมเนจเมนต์ในมือพิจารณาเกี่ยวกับเบอร์จีมาไม่ใช่ไม่เพียงรู้ว่าเดจรวดสปีกเกอร์แมเนจเมนต์ในมือนั้นไม่เสร็จมาเลยเอเรียเราจรวดเอดีเกย์มาทวีชีดาร์เอดีฟอร์ดี้สูงเลยจรวดโมเดลที่พิจารณาเลยเอเรียเราจรวดที่วัยยุทธาเรกษามาอดีตว่าก็จรวดเมนจูเอตโมโตนิลีเอจรวดคุณมีด้านในตั้งชั่ววิโรบลูตัวอเมริกาเนี่ยนิลลี่คุณจะไปตามไหมวิโรตุมาตัวเวนเนี่ยจรวดเช็คบอนอ่ะแต่ชาสติเนี่ยมาดูเลยจรวดตัวเวนเช็คลีดีชีเนี่ยนิลันมาดีดีเนี่ยนิลันอดีตลีดีบอนอ่ะอะไรเออจารย์เราประมาณสองนี่เนี่ยจารย์บาลีเห็นลบีเจนเลยสุดหรอจารย์เราดีใช่ไหมมันอยู่ในเทนี่บ่เนาะช่วยจารย์เราจารย์คุณอยู่ด้านในมาเทนได้บุที่มันอยู่ในประเทศเราเทนี่เนี่ยครอสโอเวอร์อีจูดีกษัตริย์เนี่ยส่วนเนาะจารย์ดีมากษัตริย์รู้อย่างดีใช่ไหมช่วยจารย์ไปตามไหมแต่มาดิฉันชี้อะไรดีได้มาไปทางแฟชั่นดีที่เราคุณอยู่ด้านในเราดอกแฟชั่นมาส่งบ่เนาะช่วยจารย์เราเนี่ยเรื่องกูเทนจูเจนเนี่ยคุณอยู่ด้านมาต้องเจนเนี่ยรวยด้วยดอกเส้นบีมแต่มาดิเกแฟชั่นบีต้องเจนเนี่ยส่วนเนาะปีสี่เนี่ยใช้เส้นบีต้องนะปูเส้นบีบาร์เออปีสี่เนี่ยใช้เส้นนี้ชีบายลีอันนี้เนี่ยมันอยู่ในตรงนี้ดิชี้อะคลอดิตรงนี้จั่วไปตรงนั้นဖြစ်ပါတယ်ကြည့်လိုက်โอเคပါအဲ့တော့ကျွန်တော်ဒီရှေ့အခလုတ်လေးတွေကိုတစ်ချက်အရင်ရှင်းပြပေးမယ်ပေါ့နော်သူ့မှာတော့ကျွန်တော် fashion အနေနဲ့ကတော့ဒီရှေ့အခလုတ်ဆိုရင်ကျွန်တော် gain ဆိုတဲ့ fashion လေးပါမယ်အဲ gain ကတော့ကျွန်တော်ရိုးရှင်းနေ gain တွေကိုတင်မာလားချမာလားကျွန်တော်တို့မေးတာပေါ့နော်အဲ့မှာ gain တွေချမာကျွန်တော် input gain လည်းတင်လို့ရမယ် output gain လည်းတင်လို့ရမယ် input gain ဆိုတာကျွန်တော်ဒီမှာမှပြထားတယ်အဲ့တော့ gain ကိုတစ်ချက်နေလိုက်မယ်ဆိုရင်ကျွန်တော် gain A ဆိုရင်ဒါ input A ပေါ့နော် gain C ဆိုရင် gain B ဆိုရင် input B C ဆိုရင် input C D ဆိုရင် input D ဒီကောင်ကကျွန်တော် input က 4A ရောက်ဖြစ်တဲ့အတွက်ကျွန်တော်၄ခု input ပါမယ်၈ခု output ပါမှာဖြစ်တဲ့အတွက်ပေါ့နော်ကျွန်တော်တို့ဒီgain ကိုလည်းကျွန်တော်တို့ဒီ input တွေလွှဲတင်လို့ရတယ် output တွေလည်းကျွန်တော်သွားတင်လို့ရတယ်ပေါ့နော်အဲ့တော့ gain ၄ခုကျွန်တော်အဝင်၄ခု gain ပြတင်လို့ရမယ် output gain ကိုလည်းသွားတင်လို့ရမယ်အဲ့တော့ဒီ function မှာတော်တော်လေးကျွန်တော်အသုံးဝင်တာကိုတွေ့ရတယ်ဒီဘက်မှာကျွန်တော်တို့ gain ကိုတွေ့ရမယ် gain ကတော့ကျွန်တော်တို့ကစားကြည့်မယ်ဆိုရင်ခုနလိုပဲကျွန်တော် a ကိုချိန်ချင်း a ကိုသွားပေါ့နော် a ကိုချိန်ချင်း a ကိုသွားလို့ရှိရင်ကျွန်တော် b ကိုချိန်ချင်း b ကိုသွားမယ်သူ့အစီအလိုကျွန်တော်တို့ကချိန်တော့မယ်ဆိုရင်ကျွန်တော်ဒီက data v ဆိုတဲ့ကျွန်တော် push under လေးနဲ့ကျွန်တော်သွားအောင်ပဲပေါ့နော် data v လေးနဲ့ကျွန်တော်က on မယ်ဘယ်လောက် dv ကိုကျွန်တော်တို့ကိတ်လောက်ထားခြင်းလဲပေါ့နော်ဘယ်လောက် dv မှာစပြီးကျွန်တော်ပွင့်ပေးမလဲဆိုတာကိုသုံးလို့ရတယ်ဒါပေမဲ့ဒီကောင်ကတော့ရသွားအပြင်ကျွန်တော်မသုံးတာများတယ် off ထားတာအဆင်ပြေလိမ့်မယ်ဘာလို့ဆိုတော့ကျွန်တော် off မထားဘူးဆိုလို့ရှိရင်အတန်တွေကလိုတဲ့အတန်ကိုကျွန်တော်ကသေးသေးလေးအတန်လေးတွေဝင်မလာဘူးဖြစ်တတ်ပါတယ်ပေါ့နော် okay အဲ့တော့အဓိကအသုံးများကတော့ကျွန်တော်တို့ crossover လာပါပြီ crossover မှာဆိုရင်ကျွန်တော်တို့ချိန်စရာအများကြီးပေါ်လာပြီအဲ input တွေလည်းချိန်လို့ရမယ်အဲ့မှာကျွန်တော်ဒီမှာချိန်တော့လေးတွေ့မှာနော် gain crossover b c d အဲ့လိုပဲကျွန်တော် input တွေကိုလည်းချိန်လို့ရတယ်လို့ကျွန်တော်တို့ဒီက channel output တွေကိုလည်းအဓိကချိန်ရမှာပေါ့နော်အဓိက crossover ကတော့ကျွန်တော်က channel output တွေပဲသွားချိန်မယ် crossover 1 crossover 2 3ပေါ့နော်ဒါ input output တွေကိုပြောတာပေါ့နော် output 1 2 3တွေကိုပြောတာအဲ့မှာဆိုရင် output 1မှာဆိုကျွန်တော်တို့ hpf ပါမယ် data grid နဲ့ကျွန်တော်ကစားကြည့်လိုက် lbf ပါမယ်ပေါ့နော်အဲ့ဒါကိုကျွန်တော်တို့ကဒီဘက်မှာဘူတီလေးနဲ့နှိပ်သွားလိုက်တစ်ချက်ပဲအဲ့မှာ on ရောက်သွားပြီ on ရောက်သွားရင်ကျွန်တော်တို့ထပ်ကစားလိုက်မယ်ဘယ် hash ကိုကျွန်တော်ဘယ်လိုဖြတ်မလဲပေါ့နော်ဥပမာကျွန်တော်တခုဖြတ်ပြလိုက်မယ်ကျွန်တော်တို့အခုထားပါတော့တစ်ကိုကျွန်တော်က main height ဖြတ်မယ်ဘေးစည်လေးမထွက်ချင်အောင်ဆိုကျွန်တော် hpf ဆို high pass ကိုသွားမယ်အဲဒါဆို140လောက်ကိုကျွန်တော်ကဖြတ်ထားပြီးသားကဲလို့သူ့ကို base ပါနေတယ်ဆိုကျွန်တော်ကဒီဘက်ကိုသွားထားပေးရမယ်ကျွန်တော်ဒီမှာ40 50ဒီထားလိုက်ရင်ဖြူကန်စီက base တန်ဒီပါလာမယ်ကဲလို့ base တန်လုံးမပါချင်ကျွန်တော်က140 150လောက်မှာထားလို့ရတယ်တော်ပါဒါတွေက array mount ပဲ system ပေါ့နော် array mount system နေထားတယ်ဒါကျွန်တော်ကပုံမှန်ဆိုရင်တော့ array ကိုကျွန်တော်က140ထားရင် base မှာလည်းကျွန်တော် 140 ထားပေးရတယ်ပေါ့နော်အဲ့တော့ကျွန်တော်တစ်ချက်လောက်နမူနာ base ကိုလည်းဖြတ်ပေးလိုက်မယ်base ကကျွန်တော်တို့ input အိမ်မှာထားထားတယ်အဲ့တော့ကြောင့်မလို့ကျွန်တော်တို့ကဒီ lbf ကိုပဲသွား on ပဲဘာလို့ hpf က on စရာမလိုတော့ဘူးသူက base ရ low တွေကသူကဓာတ်ရိုက်ထွက်နေမှာဖြစ်တဲ့အတွက်ပေါ့နော်ကျွန်တော် lbf ကိုဘာလို့ on တာလဲဆိုတော့ဒီခုန140ဖြတ်တယ်ကျွန်တော်140လိုက်ဖြတ်အဲ့ဒါမှကျွန်တော်တို့ frequency ကဂျာထဲမှာပျောက်မနေဘဲနဲ့ frequency အပြည့်ထွက်မှာဖြစ်တယ်ပေါ့နော်ဒါမို့ဆိုကျွန်တော် base မှာ100လောက်ထားပြီးတော့ဟိုကောင်ကမေဟိုက်ကကျွန်တော် 140 ဒီဆိုလို့ရှိရင်လည်း base တန်ကြီးအိတ်နေပြီးတော့အပေါ်တန်တားမှနေတတ်ပါတယ်ပေါ့နော်အောက်နဲ့ကျွန်တော်မေဟိုက်နဲ့ base နဲ့မလိုက်ဖက်တာမျိုးတွေဖြစ်တတ်တယ်ပေါ့နော် okay crossover မှာတော့ကျွန်တော်တို့ function ကတော့ဒါပါပဲ lbf avf ကိုကျွန်တော်တို့ frequency ကစားမယ်ဒီဘေးမှာကျွန်တော်တို့ဒီ db လေးတွေနဲ့ကျွန်တော်တို့ frequency ကိုအကွေးအပြူလေးချိန်တာပါတယ်ပေါ့နော်ဒါကတော့ computer ထဲမှာစပိုသိတာတယ်အပြင်မှာကတော့ကျွန်တော်တို့ကဒီသိမသိတာကိုအတန်နဲ့ပဲကျွန်တော်ဆုံးဖြတ်မှာဖြစ်တယ်ပေါ့နော်အဲ့တော့အတန်အနေထားရတော့ 48db ပဲထားတာကျွန်တော်အဆင်ပြေတယ်အဲ့ဒါတော့ကိုကြိုက်တယ်လို့သုံးလို့ရတယ်နော် okay ပြီးတော့ကျွန်တော်ဒီဘက်မှာ functioning နဲ့ PE2 PE2 မှာလည်းကျွန်တော်အတိုင်းပဲ PE2 ကကြတော့ကျွန်တော်ခုနကဒီ functioning လေးလောက်လည်းလွယ်တယ်ကျွန်တော်တို့ကဒီကိုနှိပ်ချင်တဲ့ပေါ့နော်ကိုကြောင်းချင်တဲ့ကျွန်တော်
ดีอบุบีอับบุบีตัวนี้บีอาร์มาดีเพราะมันจะเราสลักมาดีชันเนสวาลีบาร์เลยเนาะสลักสวาลีบาร์เราลีดูจันทร์ตัวนี้บีอาร์มาเอบุเอรีเวลูเชนเอาเชนอับบุดีวันดูดีดีเวลูเชนเอาเชนโลบีรอฟิกันซีอาร์จันทร์เราดีอีจูมาส่วนมาพลาวช่องบาร์เลยสุดเราจันทร์เราอีจูสักช่องช่องบาร์เลยเจ้าชาวมาจันโอลีต้องให้สิ่งต่างไปทารีกูใจเด็ดให้สิ่งอื่นเดินชาลูเมดีดารีเนี่ยพี่ก็จะทำให้เกินเดียเมฟิกันสิ่งช่วยเมบ่เนาะอีจูมาเลยจันโอเอไทม์เมโอเคบาบีรอเดลีเดลีจันโอจันโอว่าดีที่แบบว่าเดลีจันโอว่ามหัศบ่เนาะจันโอดีอากูเดลีมหัศบ่ตัวจันโอสปีกเอาเดลีเลวเดฮาบ่เนาะเด็กแก่ช่วยจีดีมาเดลีดีจันโอเดลีดาวายดีเท่านะบ่เนาะแต่อีดีมช่วยมาส่วนเดลีดาวายดีจันโอลูปริตาเดียถึงงั้นเราเราเชียร์ด้วยหูน่าเทเดี๋ยวตรงรอบยันทองบีอาร์เอ็นนี่อามิวมาจันว่าเดลีดาวานี่เนี่ยต้องมาในสแตมป์บ่เนาะเออแล้วจันเด็กแก่ช่วยเวจีดีมาต้องในสแตมป์มีเพื่อเด็ดด้วยช่วยช่วยเวจีมาเนาะมาต้องยาวเด็กแก่ช่วยเวจีดีมาเดลีสแตมป์ต้องแม่ส่วนดีเซลียาบูบีดอสินพีบาร์เลยถ้าแฟนเชียร์บาบีดาบ่เนาะโอเคเจ้าบาร์บาร์แมทริสที่แบบบีอาร์แมทริสเลียจ้าจันว่าอินพุตอัพพุตดีอูแต่ยังยี่บีดาบ่เนาะอุมาที่อินพุตก็จันเอบีอาร์ดาวูเดนี่ต้องรีเบลล์มีซีดีอาร์ดาวอุมาจะรู้ท่าว่าเราไม่ทราบวันบ่เนาะเอ็มบุกวันมาจะรู้ว่าเบียสำหรับอับบุกวันมาเบียเอ็มบุกเทจินเนี่ยที่มาจะรู้เอ็มบุกเดียวกงเทจิบิทาระ A B C D โลกเกลือ A B C D โลกมาเทจิงจะรู้ว่าออฟไลน์ลุยยาเลยบ่เนาะมาซีเนตีเนอจะรู้ว่าเอ็มบุกวันดูมาเมลาจิงซีดีอาร์ดังบ่เนาะเราไปเลยไหมคู่เก่าหน้าจะรู้ควยลุยยาละบ่เนาะที่เขาเอที่เสด็จอ่ะ A B มาจะรู้ว่าไม่ให้ดีมองมีซีดีอาร์เบสดีจะรู้ควยมองลุยยาเลยเราไม่ทราบมาอับบุลีกูบาร์เซ็นบีเดมจะรู้สแตนลีบ่เนาะเอ็มบุลีกูบาร์ด้วยเอลุนยูควยตรงลุยยาเลยมาดูสกาวอะไรไปเลมิตามาซูเนจันรู้เอไดเมจันรู้เล่าเช่นเนี่ยจันรู้คลอกุนในบีเล่าไรบ่เนาะวันสุเลวันทูสุเลทูทรีสุเลทรีจันรู้เล่าลุยยาเมฟูสุเลฟูบ่เนาะมาจันรู้เลมิตาอันนี้เนี่ยจันรู้พิจารณ์ซูเองติกูพิจารณ์ติกูในบีอับบุติกูบ่เนาะเราพิจารณ์เนี่ยเช่นมาจันรู้ว่าทีวีดีก็จะไม่บ่เนาะมันเนี่ยพิจารณ์ในตัวทีวีดีโชว์บีทาร์ได้ไม่ให้ดีจันรู้ว่ามันได้เชื่อมบ่เนาะอ่ะจันรู้ทีวีเนี่ยพิจารณ์ไม่เนาะเลมิตามาเราจันรู้เดาไปจันรู้ออมยูซาบาร์เลยออมยูโอเนียโนดีมา you all อับบุสโอบีจันรู้ว่า yes เราบีอาร์ไม่บ่เนาะทีมาจันรู้ว่า sorry เฮ้ยเราจะเอลูดิชันนี่ไล่ปีศาจเนี่ยอากงยุบตัวไม่บ่เนาะออมยูแฟนชินีดาแฟนชินีที่ช้าแฟนชินีมาดูสุดอะไรกูพี่ว่าเราจะเอ็มยุบยันลงไหมโอเคเราจะเอาเอ็มที่เสียตัวไปบ่เนาะถ้าจะช้าสุดมาดีแฟนชินีมาเป่าบ่เนาะเซตอัพสุดอะไรจันรู้ดีคุณจะได้เชื่อใจผมเชื่อใจนี่ป่าไหมดีมาคุณดูจ้าละก็ปีศาจลีบาร์จันรู้เอ็มบุกวันดูตัวนี้มาจันรู้วาร์เชนบีบีบ่เนาะอีจูเชนบีบีครอสไวเลชั่นบีบีสุดจันรู้ว่าอับบุดูมาตัวเชนยามรู้รู้ดีมาก็ปีลุ่นในบีรออับบุดูกูจีเนสกูไล่ยังไงปอนะอะไรอย่างนั้นว่าเรื่องกูเรื่องแฟชั่นนี่พี่เด้อเดี๋ยวไปมาเราเซฟตัวอะไรบ้างไหมเซฟการเราที่ยังได้ไหมจะเราดีเราดีนี่เซฟไหมปอนะถ้าสมมติเซฟไล่ไหมสมมติมันเนี่ยไม่ดีจ้องลุยยังไม่จ้องยังจะเราจอดตัวอะไรปอนะเซฟไหมเดี๋ยวลุงมาเทสเซฟจริงเนี่ยไม่ไปตัวเราไปทันนี่แหละมาเยอะสมมติอย่าไปเซฟตัวอะไรปอนะโอเคเดี๋ยวไปมาเรารีคอร์ดรีคอร์ดแต่จะเราเรื่องดีโปรแกรมนี้อยู่เพียงขอไหมคนนั้นมาถ่ายละต้องรีมามาถ่ายต้องรีโปรแกรมเพียงขอไหมจะรีคอร์ดเนี่ยเพียงขอไปยังมาเพียบเลยเนาะโอเคปะโอเคป่ะเออเราเชื่อมันอยู่ภายในเส้นบีดาบีสุดแล้วตอนนี้คุณมีดาลีเนี่ยใช้เสียบเจียวพี่ไปป่ะเนาะคุณมีดาลีไม่ใช้เสียบเกมมาจนคุณมีดาลีไปรู้ใช้อะไรสุดเลยจนเมียคนนี้ดีชีดได้เออเออเมียคนนี้ด้วยเลยจนเราเชื่อมาวิวเลยเจนฮาบีเลยจนเอามาเลี้ยงลิชาบีเราปีบีดามไปป่ะเนาะเอามาลิชจีไหนเนี่ยคุณมีดาลีไปรู้ใช้อะไรตัวเราไวไฟเราดันได้เลยจนไวเลยใช้ลุยยาตุลแกสิกจูเนี่ยจนได้ใช้บีเราเลยต้องลุยยามาพิบาร์เลยตัวมาเลยจนดีกองลิเวอร์ชิมาจูแกสิกจูก็จนเราดีตัวเยต้องยุ่งแม่ซอฟต์แวร์ลีก็จะสตีดีเนี่ยเทปิทาบิโร่ปาชิมาพิบาร์เลยเออคุณมีนาเนี่ยเช็ดแต่หมดเช็ดแต่นิ้วต้องยุ่งอยู่นิ้วจีไรอ่ะโอเคป่ะเออเจ้าเราดีเอดีเกอดีโฟดีเอเจ้าเราคุณมีนาเนี่ยได้เช็ดเสียบีดอยปอนเนาะเช็ดเสียบีเนี่ยเท้าหูเจ้าเราคุณมีนาเนี่ยแฟนชิ่งนี่เดียวเนี่ยเงียบไปใช่ไหมเนาะเอ๊ะมาจากประมาณตรงเจ้าเราเชื่อมาจากไอ้ไทม์ปอนเนาะทุกชาติจะได้คุ้มชีเลยพาทุกชาติจะได้เลยสุดเจ้าเราปูมันสตีมันมาป่าเลยปอนเนาะดีแฟนชินี่ที่คู่บาร์เอ้าบาร์ลี่เลสจะเราคุ้มเจ้าเอฟีเบสูเรฟแฟนชินี่พี่บาร์เอฟีเบสูเรฟแฟนชินี่ยาจาโร่เจ้าเราดีเอ็บเบิร์กดีมาเจ้าเราที่แค่ดีวันดีมาบ่เนาะดีไมล์เลเวลเจ้าเราโมดีดาเลเวลจีเบเจ้าเราต้องยินเลยส่วนโมดีดาเลเจ้าเราฟีเบสต์ตัดปีเดสเน็ปบ่เนาะมาเจ้าเราอัพเอ็บเบิร์กทรีโฟร์เวเนฮาร์ดีลงว่าโมดีดาเลจีเบต้องแม่สูรุ่งเช่นเจ้าเราเอ็บเบิร์กทรีโฟร์ดีฟีเบสูเรฟแฟนชินี่เลวอันนี้เวสูระโอ้หน้าบ่เนาะอันนี้เวลี่โลบีทาร์เลยฮัลโหลบีลาเจ้าเราเน่งเอฟีเบกูตัดตัวเมจ้าเราดีพี่แว่นดีลงจูงมีรถทั่วมาลาเราเลยแฟชั่นนี่จะคู่ป่าวแล้วเดี๋ยวลงมาเอาด้วยกันต้องเดินเลยแฟชั่นนี่พี่ป่าวอุมาเล่นเก่งอยู่ตลอดเดือนนี้เนี่ยพี่แว่นเลยมาได้เชิงหุ่นเราจะเราดีแฟชั่นนี่ต้องหนาปูเส้นพี่ป่าวช่วยจ้าเราดาวเวทาวิจารณ์ว่ามาดีดีเลยลุยเลยสีดาปอนเนาะเออถ้าเรียกจ้าเราต้องเป็นแฟชั่นนี่พี่ป่าวเลยโอเคป่ะเออเราจะเช่นนี้เนี่ยเราจะรู้ดีฟีเบอร์ลิฟเชนไทยจะเราเซนได้เปลี่ยนเซนยามะจะรู้ประมาณตรงมาเรา
ကျွန်တော်ဒီအပေါ်ဘာသာလေးကိုအရင်ကြည့်လိုက်မယ်ဆိုရင်ပေါ့နော်ပေါ်ဘာသာလေးမှာကျွန်တော်တို့ input a b c d ကျွန်တော်တို့အဲ့အရာကိုမြုပ်လုပ်လို့ရမယ်ပေါ့နော်စင်ကယ်ကြည့်လို့ရမယ်ဒီဘက်မှာကျွန်တော် output တွေကိုလည်းကျွန်တော်တို့စင်ကယ်တွေကြည့်လို့ရမယ်ညှုပ်တွေလုပ်လို့ရမယ်ပေါ့နော်အောက်မှာမှာအဓိကသူ့ရဲ့ function လေးတွေကျွန်တော်တို့ပါမယ်အဲ့မှာဒီဘေးမှာကကျတော့ကျွန်တော်တို့ဒီ digital audio processor ဆိုရဲကျွန်တော်တို့ဒီ link ထိတဲ့ဟာလေးပေါ့အဲ့တော့ computer ချိတ်ပုံချင်းလေးကျွန်တော်တို့ဒီ video လေးမှာသွားကြည့်လို့ရတယ်ကျွန်တော်အောက်မှာလည်း link လေးချပေးထားမယ်เนาะဆိုတော့ပထမဆုံး in level ဆိုတဲ့ function မှာကျတော့ level လေးတွေကိုကျွန်တော်တို့အကုန်ကြည့်လို့ရမယ်ပေါ့เนาะ level လေးတွေဆိုတာကကျွန်တော်တို့ input 1မှာဘယ်လောက် level ထားမှာလဲ2ကိုပထမမှာကျွန်တော်တို့ဒီရှေ့မှာ analog မှာရှင်းတဲ့မျိုး gain ပေါ့เนาะ gain function လို့ခေါ်ပါတယ် gain function လေးပါ input တွေကြည့်လို့ရမယ်ထည့်လို့ရမယ်ကျွန်တော် group တွေလည်းခွဲလို့ရမယ်ပေါ့เนาะဟိုမှာ group တွေကိုကျွန်တော်တို့ပိတ်ရှင်လဲဆိုရင် group 1 2 3ပိတ်လို့ရတယ် group 1ကိုပိတ်မယ်ဆိုရင်အဲ့ input နဲ့ပတ်သက်တာတွေအကုန်ပိတ်သွားမယ်ပေါ့เนาะအဲဘော1တစ်ခုပိတ်ထားတယ်ကျွန်တော် group 1တစ်ခု select လုပ်ထားလိုက်ရင်ဒီမှာ1ထားလိုက်မယ်အဲဒီမှာလည်းကျွန်တော်တို့1ထားလိုက်မယ်ဆိုရင်ဒီတကောက်ကို AO မြူလောက်တာနဲ့ B ပါလိုက်ပြီးမြူဖြစ်သွားမှာပေါ့နော်အဓိကဒါ group ပဲလို့ခေါ်တယ်ဒါကတော့ digital processor တွေမှာဒါပါနေကြ function ဒါပေမဲ့ဒီမှာကတော့ပူပါတယ်တခြား processor တွေမှာတော့မပါဘူးပေါ့နော်ကျွန်တော် digital mixer တွေမှာလည်းပါတယ်ပြီးနောက်တစ်ခုကတော့ gate ပေါ့ gate ကတော့ကျွန်တော်ဒီ analog မှာရှင်းခဲ့သလိုပဲကျွန်တော်တို့ gate ကိုဘယ်လောက်ထားမှာလဲ attack တွေ decay တွေဒီမှာအသေးစိတ်မြင်ရဆိုတာမျိုးကိုပြောတာပေါ့နော် gate တွေကိုကျွန်တော် on လား off လားအကုန်ကြည့်လို့ရတယ်ဒီမှာဆို gate တွေကို on ပေးထားတယ်ပေါ့နော်ဒါပေမဲ့65ဆိုတော့ minus 65ဆိုဘာမှအလုံးမလုပ်ဘူးကျွန်တော်တို့တော့များများလေးချထားမှာကျွန်တော်တို့က gate ကအစအလုပ်လုပ်မှာဒါဆိုစိမ့်နေပြီပေါ့နော်စိမ့်နေ gate အစအလုပ်လုပ်နေပြီโอเคเนาะအဲ့တော့ gate ကတော့ကိုကြိုက်သလိုကျွန်တော်တို့သုံးလို့ရမှာဖြစ်ပါတယ်เนาะအဲ့တော့ကိကတော့အသုံးထဲလို့ကျွန်တော်သိမရှင်းတော့ဘူးဒီဘက်က feedback ဆိုတာခုနကကျွန်တော်ပြောတဲ့ဟာလေအင်ဖိတာဆိုတာကကျွန်တော်တို့ဒီမှာဒီ input ပေါ့နော်ဒီ channel input တွေရဲ့ ABCD တွေရဲ့ကျွန်တော်တို့ filter ထည့်လို့ရမယ် crossover ကိုလည်းဒီမှာတစ်ခါလေးခွဲလိုက်ရတယ် ABD မှာထားပါတော့လားဒီမှာ1 2 3 4ပြရတယ်အဲတကယ်တော့ input ဝင်ဒီ AB ပေါ့နော် AB မှာ crossover ကိုကျွန်တော်က low ပဲဖြတ်မစွဲ low ပဲဖြတ်ပေးလိုက်ဒီမှာ HB ရဲ့ MPF ကိုဒီမှာကျွန်တော်တို့ on ပေးရမယ်ဒီ control လေးနဲ့ပဲကျွန်တော်တို့ switch ပြီးတော့ကစားလို့ရတယ်ပေါ့နော်ဒါကကျတော့ကျွန်တော်တို့ crossover ရဲ့ function လေးအမlow high pass ကိုဖြတ်မယ်ဆိုရင်ဒီကနေချက်လို့ရ low pass เนาะ high pass low pass နှစ်ခုပါတယ်တခြားရင်းစီကျွန်တော်ကဒီမှာကျွန်တော် in filter ထဲမှာဘာပါပါလဲဆိုတော့ e-tuber တွဲပါသွားတယ်ကျွန်တော် e-tuber တွဲတင်နေတယ်ဆိုဒီဟာလေးတွေပါတွဲတင်လိုက်လို့ရသွားပြီပေါ့เนาะ crossover e-tuber တွဲမြင်ရတယ်အလဲမှာ e-tuber ဘေးမှာ crossover အဲ့တော့မှခုနကျွန်တော် copy function လုပ်ချင်တယ်ဆိုဒီဘေးမှာじゃ copy copy 1 2 3 4ပဲခုမှလည်းကိုးလို့ရမယ်ပေါ့เนาะအဲ့ in filter in limiter じゃ limiter input limiter ကိုပြောတာပေါ့ in ဆိုတာလေเนาะ in limiter limiter တွေကျွန်တော်သုံးလို့ရမယ်ဘယ်လောက် limit ကိုဖြတ်ချင်လဲပေါ့နော်သုံးလို့ရမယ် in delay delay ကတော့ကျွန်တော် delay တာပါသုံးတဲ့နေရာမှာသုံးကြရတယ်တိတ်တော့မလိုဘူးပေါ့နော် in limiter မှာကျွန်တော်တို့ on ညင်းနေဆိုဒီမှာလေး on ပေးရမယ်သူ့ကို row ချက်လေးကစားခြင်းဒီမှာကစားပေးရမယ်ဒါ signal ဝင်တယ်လို့ signal ဝင်ရင်ဒီမှာကျွန်တော်ဘယ်လောက် threshold မှာဖြတ်မလဲပေါ့နော်ဖြတ်လို့ရပြီဘယ်လောက်အတန်ကျော်ရင်ကျွန်တော်တို့ကတော့ဒီပေးမထွက်တော့ဘူး limit လောက်မယ်ဆိုအနေထားလို့လို့ရမယ် in delay ကတော့ကျွန်တော်တို့ delay တာပါအဲ delay မှာကျွန်တော်တို့အမှ millisecond meter fade ပေါ့နော်ဘယ်လောက်အကုန်ဝေးတွေထားမလဲဆိုအကုန်ချိန်လို့ရတယ်ပေါ့နော်matrix မှာကြတော့ကျွန်တော်တို့ဒီရှေ့မှာရှင်းခဲ့သလိုပဲကျွန်တော် input 1 2ကဘယ် output ကိုလွတ်ပေးမလဲ output channel မှာဆိုရင်ဒီမှာ1ပေါ့เนาะ channel 1 1မှာကျွန်တော်က input 1 2ပဲပေးလာမှာဆိုရင်3 4 off တာလိုက်အပြာလေးတွေက on တာပေါ့เนาะအပြာမပိုင်ကျွန်တော် off တာ okay အဲ့လိုအတိုင်းပဲဒီမှာ abcd gain တွေလည်းဒီမှာလာချိန်လို့ရမယ် output 1 output 2မှာဘယ်လောက် gain တွေထည့်ထားခြင်းလဲပေါ့เนาะကျွန်တော်က gain တွေကိုထည့်လို့လည်းရတယ်တိုးလို့လည်းရတယ်ပေါ့เนาะဒီ input 2မှာဘယ် gain ကတော့ဒီ input2မှာ output ကျွန်တော်တို့2ကိုပဲ gain ကိုထည့်ခြင်းလေဆိုထည့်လို့ရတယ်ပေါ့နော်ပြီးတော့ signal signal ကကြာတော့ကျွန်တော်တို့ဒီ output channel တွေကို signal ကျွန်တော်တို့ဆန်းတာပေါ့နော် signal ဆန်းတယ်ဆိုတာကျွန်တော်ဒီနေရာမှာဗာလဲဆိုတော့ sign တို့ pin noise တို့ကျွန်တော်တို့တကယ်အတန်တွေကိုညှိတဲ့ကျွန်တော်တို့ function ဖြစ်ပါတယ်ကျွန်တော်တို့ share ဆိုပြီးတိုင်းညှိတယ်အဲ့ဒါကိုမှကျွန်တော်တို့တကယ်ပွဲမထုတ်ခင်မှာတကယ် average ဆရာကြီးတွေဆိုတာမျိုးတွေသုံးတယ်ပေါ့နော် white noise တွေပါမယ် pin noise တွေထုတ်လို့ရမယ် function ပါမယ် okay out level မှာလည်းအတိုင်းပဲကျွန်တော် 1 2 3 4 5 6 7 8မှာ level တွေချိန်လို့ရမယ် group တွေခွဲလို့ရမယ်ပေါ့နော် out filter မှာကျတော့ခုနကကျွန်တော်ရှေ့မှာရှင်းသားသလို in limit in filter နဲ့တူတူဖြစ်သွားပြီနော် eju ပါမယ်ပြီးတော့ crossover ပါမယ်နော်အမှတော့ဒီမှာ channel 1 2 8ပါမယ် out limiter မှာကတော့အတိုင်းပဲကျွန်တော် 1 2 3 4 5 6 7 8ကိုလို့လို့ရမယ် out delay အတိုင်းပဲ preset ဆိုတာကကျတော့ကျွန်တော်ဒီ number တွေဘယ်လိုမှတ်ထားမလဲပေါ့နော်ဒီမှာဆိုအသေးစိတ်မှတ်လို့ရတဲ့ number ကိုကိုကြိုက်သလို keyboard နဲ့ခေါက်ပြီးတော့ပေးလိုက်ရုံပဲနော် setting မှာကျတော့ကျွန်တော်တို့ကဒီစက်တခုလုံးရဲ့ function ဖြစ်သွားဒါတွေကကျွန်တော်တို့သိကြမလို့ဘောเนาะ security ကတော့ကျွန်တော်တို့ဒီ link တွေအများကြီးချိတ်တော့မယ်ဆိုရင်ဘယ်လိုသုံးရမလဲဆိုရဲဟာတွေပေါ့ဒါတွေကမလို့တော့ဘူးအဓိကသုံးရမှာတော့ကျွန်တော်တို့ဒီမှာ out filter သုံးရမယ် out limiter အဲ့ဒါအဓိကသုံးမယ်ပေါ့เนาะဒါပါပဲအဲ့တော့ဒီ function လေးတွေမှာကျွန်တော်တို့အသေးစိတ်သိချင်တယ်ဆိုရင် out filter လေးကိုတော့ကျွန်တော်နည်းနည်းလေးရှင်းပြပေးခြင်းနဲ့ crossover on ခြင်းလေးဆိုရင်ကျွန်တော် crossover လေးကိုဖြတ်မယ်ဥမာကျွန်တော် main height ကိုဖြတ်မယ်ပေါ့เนาะ1 main height ဆိုရင် main height ကကျွန်တော်တို့ကဒီမှာ
ี่ยาลูกบีกระซ่าจีเนียยาเลยนะส่วนเราคะแนนหูตัวกระซ่าเราไหมคะแนนในที่ดีจากระซ่าจีเนียส่วนมาเรียนในเซลล์ยาเลยตัวดูออดูจีตัวไหมรู้เลยจันทร์เราตีมาทั่วเชียงบุ๋นเนาะที่พักก็ให้ดาวเราตีมาทั่วเชียงบุ๋นส่วนเลยนัดต้องดีบีมาเชียร์ไปในจันทร์เราจะต้องลองในทุ่งเชียงในยาเลยให้ดีดาวส่วนนี้บุ๋นเนาะลูกเชียร์ไลฟ์สุรุ่ยจะต้องฟรีกันสิไปจันทร์เราปีลูกตัวบุ๋นเนาะดีกว่าดีฟรีกันสิในคู่จ่าเรามาจันทร์เราแต่ในทั่วตัวเราเอ๊ะมาเลยจันทร์รู้มาเลยยี่ห้อลูกไปยามเลยรู้มาเลยจันทร์เราดีมาส่วนอันนั้นเสียพี่นี่อาจจะมันยิ่งบ่หนอเด็กแก่นั่นจ้ารอ sorry ที่มาด้วยเดี๋ยวอะไรเสียพี่นี่เนี่ยมันยิ่งรู้พี่สิด่ามาหนิวิจะคนอะไรเดี๋ยวนั้นเสียพี่แก่เองเดี๋ยวนั้นเสียงอาเราสุกดีไปอาจจะฟิกันซีแล้วว่าแมทช์เฉยบ่หนออารมณ์อยู่ในตรงไปยามาเฉยไปโอเคป่ะไอ้ดีฟูดี้เอ็กซ์เรสปีกับแมเนจเมนต์ลีเย่มันยิ่งเยอะจ้ารู้ดีคุณมีด่าไปมาจ้ารู้ที่สิ่งลีจะไปตัวเฉยไปเลยอ่ะรอดีกองนี้เราจะเราเปลี่ยนจนยาบีจีเนี่ยบ่เนาะดีดีฟูดีมาเราโฟนไอเอาสุดเลยจะเราแฟชั่นบาร์เมย์ลีกูอินพุตเนี่ยจะเราเอากูเชคคูเอาปุ๊บบ่เนาะจะมาสุดตัวเนี่ยต้องว่าในแฟชั่นอะไรเราอู้จะเราเซนดีเลยใจเด็ดดีเชคคูลงจะเราครอสโอเวอร์ได้มาต้องว่าตีลูกเดียวจะปีได้บ่เนาะต้องมีได้ดูแลทีบีได้บ้างที่ครอสโอเวอร์ลิมิตได้จะเราอีจูดีใจเด็ดต้องรู้ยากเลยบ่เนาะก็มาสุดตัวเราลีกูพี่มีจะตรงเนี่ยป่วยจีเนี่ยมาไม่ชีพเพี้ยต้องว่าเลยโปรเซสซอร์นี้ဖြစ်ပါတယ်အဲ့တော့သူရဲ့ဇီနိုလေးကတော့ 83,250 ကျပ်ဖြစ်ပါတယ်အဲဝယ်ယူခြင်းလဲဆိုကျွန်တော်တို့ရဲ့အောင်းလုံးကို Facebook page ကိုလည်းမင်းညာနိုင်တယ် website ဒီမှာလည်းဝင်ကြည့်နိုင်တယ်ပြီးတော့ကျွန်တော်တို့ YouTube channel တွေ site ဒီမှာလည်းကျွန်တော်လာရောက်မင်းညာဆက်သွယ်ဝယ်ယူနိုင်ပါတယ်နေမျိုးတွေအရဆိုရင်လည်းကျွန်တော်တို့ဆက်သွယ်ပြီးတော့ဝယ်ယူနိုင်တယ်လို့နေမျိုးမှာရှိတဲ့ကျွန်တော်တို့အကြောင်းဆိုင်တွေကိုလည်းပြန်ပြီးတော့ကျွန်တော်တို့ကိုယ်စားလှယ်ပေးထားတဲ့ site တွေလည်းရှိတယ်ဒီဆက်အကိုစား site မှာလည်းတော့ဝယ်ယူနိုင်တယ်လို့ site ရောက်တဲ့ရောက်တောက်လျှောက်ကျွန်တော်တို့မင်းညာလို့ရပါတယ်ခင်ဗျာဟုတ်ကဲ့ပါအဲ့တော့အားလုံးကျေးဇူးတင်ပါတယ်နောက်ထပ် video တွေမှာပြန်လည်ဆုံတွေ့ပါမယ်